Hello, my mingla kanya, my TV, YouTube channel, Ligane, Jodo Lipa, no, Chebreda G. Chanodine, Tensa Bidogine, John Ligaro, Chebreda Dina, Twa, Mingla, Nipple, Nilima, Sanipi Duja, Tioshuni, Tilson, Sipo, Johnny Way, Chapa, no Mingla, Breda G. Tilson, Sipuro, Sanibonangaro, Diago, Dio, Yan Chichabi, Alonga, Ajani, Song Rally, Chapa. ကျောဆောင်စီဖိုးတို့စနီမောင်နှံကတော့တမီလေးတယောက်ကိုပိုင်ဆိုင်ထားပြီးပြပြစုံနဲ့မိသားစုပွားလေးကိုတိဆောက်ထားတာလေးဖြစ်ပါတယ်ခင်ဗျာဒီကနေ့မှာတော့စီဖိုးကမင်္ဂလာနှစ်ပတ်လည်နေ့လေးမှာခြေစနေလေးရဲ့ထိမ်မှန်ထားတဲ့ဆာပလိုက်ကြောင့်ပျော်ခဲ့ရတဲ့ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်နော်စီဖိုးကဒီနေ့ဟိုတယ်မှာအခန်းယူပြီးဗီလော့ရိုက်မယ်ကိုနဲ့ကလေးနောက်မှလိုက်လာဆိုပြီးက
ပြောင်းလဲပြီးကိုယ်လည်းပေးရမယ်သူတို့အချိန်ရထားတဲ့တခြင်းတွေစုပြလိုက်တယ်ဆိုပြီးပုံလေးတွေပါတင်လာတာပဲဖြစ်ပါတယ်ခင်ဗျာ